Is it awesome? It's pretty awesome. Put the crop. မချမ်းမှုပြေငါတက်ရှူရွေးမရငါကိုတေးပြီးသားလူတယောက်လိုမဲ့ယူပေးပါရွေးထွေးမှုငါမရှိလို့မင်းကလေးငါနဲ့တည့်တူ chill မလား don't look at me like i'm a loser ငါကဖြူယုံဆက်ကူလေးပါရောင်ဒီကိုကိုတိုင်းပဲချဲခဲ့ဆိုခဲ့ဘွားပုတ်ဆလွယ်မယ်လို့ပဲထင်ခဲ့သူဒုက္ခနဲ့တဲပဲတိုးခဲ့ကိုတဲကမလဲမွေမှုဖျားကကဲမယ်လို့ပဲထင်ခဲ့သူစိတ်ညစ်စရာအများစွာတွေ့ကြုံရအောင်ငါကဖယ်ရွေမှုလဲဆိုတဲ့မေကုန်းနဲ့မေးလိုက်ဖြေလိုက်အိုးနောက်ကငါအလုပ်ပေးတချင်းနဲ့ရေးလိုက်တေးလိုက်ပြန်ရှင်လာလိုက်ရောင်လာတဲ့ပန်းနဲ့ထွေးလိုက်ဝေးလိုက်မှွေးလိုက်ကျွေလိုက်နေတိုင်းလက်ပန်းနဲ့ဈေးပါပဲကားခေါ်ပြီးဝင်လာသမျှကုန်ပြန်ထွက်သွားမှလဲငါတည်တယ်နောက်နေ့ပြန်ရောက်လာမလားလို့မျှော်နေရတဲ့ ठी ပင်ငါတချင်းနဲ့ကိုခန်းစားတဲ့ရင်တိမယ်ငါဘာတွေပြောနေလဲကတ်လီတော်ရီမော်ရီနဲ့စိတ်လုံးနေတဲ့ငါကိုပြစ်တီပြောမနေနဲ့ငါမကောင်းပါဒါငါတည်တယ်ငါကောင်းမှာဒါငါတည်တယ်ငါတည်တဲ့အရာတွေများနေလို့သုံးဝင်တာဘာရှိမလဲဘာမှမရှိအိမ်မက်တွေကိုခြားစားသည့်နောက်အမျော်လင်းချက်တွေပေါ်တော့တယောက်တည်းပြန်ထွက်လို့သွားမှာပဲမျော်လင်းမနေနဲ့ဘာမှအမြဲတူမရှိနိုင်ဘယ်လက်ကူအနာကနေလမ်းတိုင်းထွက်လို့သွားတာပဲလမ်းနောက်ဆုံးမင်းနာကနေလမ်းတိုင်းထွက်လို့သွားမှာပဲဘယ်လက်ကူအနာကနေလမ်းတိုင်းထွက်လို့သွားတာပဲလမ်းနောက်ဆုံးမင်းနာကနေလမ်းတိုင်းထွက်လို့သွားမှာပဲ yeah ချုံမလို့နဲ့ခါရရာအဲ့ဒါဘွားတယ်လားဒါမှမဟုတ်ငါလဲမပေါ်လာပြီးငါကိုအုံတော့စားခဲ့တာလားငါမသိတီလမ်တီဂျင်နောဘာတာဂက်တီလမ်တီဂျင်နောဘာတာဂက်တာဂက်တေကိုပြန်သွားခြင်းပြစ်စုံပံမှာခန္ဓာသိနေကောင်းမွန်တဲ့အရာတွေပဲငါခံစားခြင်းငါချောင်းနေနားထောင်ရလို့မင်းအံ့အားသိရင်သိမယ်ဒါမှမဟုတ်တက်ပလေးလစ်ကားတွေကိုမင်းပြန်မချခြင်းနာမျိုးလည်းဖြစ်မယ်မွန်ဝါနေတဲ့ဖန်သားပြမရစ်တီတီပဲမြင်နေရတဲ့ငါနာကက်မင်းကြည့်မလားဒီရုပ်ရှင်ကနေတိုင်းထုတ်လွှင့်နေတာမင်းသိလားဇလိုက်ကသချင်းဆိုတာသချင်းရေးတာသချင်းတီးတာမင်းသိလားပျော်ရွှင်ခဲ့တဲ့ပါနေတုန်းကမင်းကြည့်ရမှာကြည့်ရခုတော့ကြည့်မယ်မင်းလည်းစိတ်ညစ်ရမယ်မင်းကြည့်ပါနဲ့တော့ကြည့်ပါနဲ့တယောက်ထဲလာပြီတယောက်ထဲပြန်ထွက်လို့သွားမှာပဲမျောလင်းမနေနဲ့ဘာမှအမြဲတူမရှိနိုင်ဘယ်လက်ခုမှနာကနေလမ်းတိုင်းထွက်လို့သွားတာပဲအလင်းနောက်ဆိုမင်းနာကနေလမ်းတိုင်းထွက်လို့သွားမှာပဲဘယ်လက်ခုမှနာကနေလမ်းတိုင်းထွက်လို့သွားတာပဲအလင်းနောက်ဆိုမင်းနာကနေလမ်းတိုင်းထွက်လို့သွားမှာပဲ yeah